ကိုင်းကလေးမြို့နှချောင်းကြီးရွာမှာအကျန်းဖက်စစ်တပ်က၅ချိန်မြောက်ဝင်းရောက်မိရှုဖျက်ဆီးခဲ့ပြီး၅ချိန်အတွင်းမှာကြီးရွာတွင်အင်ဂျီစုစုပေါင်း300ကျော်မိလောင်ကျွမ်းခဲ့တယ်လို့ကလေးမြို့ဒေသခံတအူးကပြောပါတယ်ခုချွန်လ9ရက်နေ့မတိုင်ခင်မှာ9ချိန်မြောက်ရွာအတွင်းဝင်လာပြီးအင်ဂျီ46လုံးထပ်မံမိရှုဖျက်ဆီးခဲ့ပြီးတော့အာနာသိန်းချိန်ကစလက်ရှိအချိန်ထိကိုစုစုပေါင်းအင်ဂျီ300ကျော်မိရှုပြကျသွားခဲ့တယ်လို့သူကဆက်ပြောပါတယ်အရင်လဲ4ချိန်မြောက်ရွာကူမိရှုပြီးဖြစ်တဲ့အတွက်ဒီတစ်ချိန်မိရှုတာက9ချိန်မြောက်မိရှုတာပါစုစုပေါင်းပထမချိန်ကနေအခု9ချိန်မြောက်အထိဆိုရင်အင်ဂျီ300ဝင်းချိန်မိလောင်ပြက်စီးသွားပြီးဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းကလေးမျိုးနယ်နဲ့အနီးတဝိုက်ကျေးရွာတွေမှာအကျန်းဖတ်ဆေးအုပ်စုကအာနာသိမ့်ပြီးချိန်2021ကစပြီးဆေးအုပ်စုတပ်တွေလက်နက်ကြီးတွေပစ်ခတ်တာကျေးရွာတွေအချိန်ချင်းဝင်ရောက်မိရှုဖျက်ဆီးတာတွေပြုလုပ်ခဲ့တာပါ